Okay, TBH Labs နေကြည့်တော့ပါတယ်ကျွန်တော်တို့ဒီနေ့မှာတော့အရင်တုန်းကအများကြီး cover မလုပ်ဘူးတဲ့ field တစ်ခုကိုကျွန်တော်တို့ cover လုပ်ပေးမှာပါ audio file လောကအကြောင်းကိုကျွန်တော်နည်းနည်းပြောရင်းနဲ့ Moondrop ရဲ့ Starfield ဆိုတဲ့ IEM ကို unboxing first impression လုပ်ပေးမှာပါ review တော့မဟုတ်သေးပါဘူးဘာလို့လဲဆိုတော့ကျွန်တော်တို့ဒါကိုရတာနာရီပိုင်းပဲရှိပါသေးတယ်စလိုက်အောင်Okay, so ပြောချင်တာကတော့အဓိကကတော့ဒီနှစ်ချက်အကြောင်းကိုပြောချင်တာပေါ့နော်ဒါပေမဲ့နှစ်ချက်အကြောင်းကိုမပြောခင်မှာဒီ background ကအကြောင်းလေးတွေ story လေးတွေတော့အရင်ပြောဖို့လိုပါလိမ့်မယ်ကျွန်တော်ဒီနေ့ first impression လုပ်မဲ့နှစ်ချက်က Chi-Fi နှစ်ချက်ပါChi-Fi ဆိုတာဘာလဲ Chi-Fi ဆိုတာ Chinese high fidelity ကိုအတူကောက်ခေါ်ထားတာပါပြောမှဆိုတော့ဘန်းစကားပေါ့ဗျာကျွန်တော်အရင်တုန်းက high fidelity နှစ်ချက်တွေIEM တွေပေါ့နော်အဲ့ဒီကောင်တွေကလုံးဝ niche product တခုအနေနဲ့ပဲရှိခဲ့တယ်လူတွေနဲ့အလှမ်းဝေးတယ်ဆိုလိုချင်တာဈေးရန်ကြီးတယ်ပေါ့ဗျာဘယ်တော့တော့ကြီးလဲဆိုလို့ရှိရင်ထားပါတော့တော်ယုံတန်ယုံကောင်းကောင်းမွန်မွန် IEM တစ်ချက်တစ်ခုဆိုလို့ရှိရင်ဒေါ်လာ900နေပြီးတော့ဒေါ်လာ1000ဝန်းကျင်လောက်ဒီဂျားထဲမှာရှိခဲ့တယ်ပေါ့ enthusiast level တွေဆိုလို့ရှိရင်ပေါ့နော်ဆိုတော့ကျွန်တော်ကဒီ audio file လောကတွေကို2013 2014လောက်တုန်းကဒီ ultimate ES ရဲ့ triple 5ဆိုတဲ့နှစ်ချက်နဲ့စပြီးတော့ရောက်လာခဲ့တာပါအဲ့ဒီတုန်းကကိုကနားရတာခံရတာကိုကြိုက်တယ် sound quality ကောင်းကောင်းကိုလိုချင်တယ်ဘယ်နှစ်ချက်ကိုရွေးရမလဲဆိုပြီးလိုက်ရှာရင်းနဲ့အဲ့ IEM လောကတွေကိုစရောက်ခဲ့တယ်ပေါ့အဲ့ဒီခေတ်တုန်းကတော်တော်များများကျွန်တော်ခုနကပြောခဲ့သလိုမျိုးပဲဈေးတွေအရန်ကြီးတဲ့အတွက်ကို့မှာဒီဝါသနာတစ်ခုရှိနေတယ်ဆိုရင်တော့မှဒီဝါသနာသူများနဲ့ share လုပ်ရတာနည်းနည်းခက်တယ်ဟိုသူများတွေကမတက်နိုင်ဘူးငါပဲဝယ်နိုင်လို့ဆိုပြီးကြွယ်တာမဟုတ်ဘူးเนาะနှစ်ချက်တစ်လုံးကိုဘာကိစ္စ3သိန်းပေးရမှာလဲ5သိန်းပေးရမှာလဲအဲ့တုန်းကအရင်မေကုန်းထုတ်စရာရှိခဲ့တယ်ဒါပေမဲ့ Chi-Fi ခေတ်မှာကျတော့အဲ့လိုမဟုတ်တော့ဘူးအရင်တုန်းက Hi-Fi လောကမှာမရခဲ့တဲ့ sound quality မျိုးကိုဇစ်တက်တာနဲ့လုပ်ပေးလာတယ်အရင်တုန်းကကျွန်တော်ခုနကပြောခဲ့တဲ့300 500ဝန်းကျင်တဲ့ IEM လောက်မှပဲရနိုင်တဲ့ audio quality ကိုဒေါ်လာ30 50လောက်တွေနဲ့ဝယ်လို့ရလာတယ်ပြောရမယ်ဆိုရင်ဗျာဘာနဲ့တူလဲဆိုတော့ဖုန်းလောကရဲ့ Xiaomi လိုမျိုးပေါ့ဒါပေမဲ့အခု Chi-Fi တွေမှာကျတော့ brand က Xiaomi လိုမျိုးတစ်ခုတည်းနာမည်ကွက်ကြီးတာမဟုတ်တော့ဘူးရွေးချယ်စရာအများများတယ်အဲ့ဒါကြောင့်မို့လို့လဲသူ့ကို brand နာမည်တက်လိုက်တာမျိုးထက် genre တစ်ခုအနေနဲ့ Chi-Fi ဆိုပြီးတော့သုံးလိုက်တာပေါ့နော်ဆိုလိုတာဗျာ Western ဘက်ကအရင်ကနာမည်ကြီးပြီးတော့အရန်ဈေးကြီးလွန်းတဲ့ IEM brand တွေကနေပြီးတော့ Chinese manufacturer တွေကဈေးသက်သက်နဲ့ audio quality ကောင်းအောင်လို့လုပ်ပေးနိုင်တဲ့ brand possible လေးတွေဟိုတကွက်တွေကပေါ်လာတယ်ပေါ့အဲ့ brand သေးလေးတွေကတရုတ်ပြည်ရှန်ဇန်မြို့လိုမျိုး electronic ကုန်ကျန်းအရန်ပေါ်တဲ့နိုင်ငံမှာလုပ်လို့ရှိတယ်တရုတ်ဖြစ်တဲ့အတွက်လောကတတ်တာတို့ပြီးတော့တချို့ Western IEM brand တွေစီကိုကုန်ကျန်းပို့တဲ့ factory တွေစီကနေပြီးတော့ IEM ထုတ်တဲ့ factory အဖြစ်ပြောင်းကုန်တာမျိုးတွေကြောင့်ဈေးရန်တက်တာနေတာပါပြောမယ်ဆိုလို့ရှိရင်အရင်တုန်းကလက်ကားရောင်းနေတဲ့ကောင်တွေကအခုလက်လီကိုယ်တိုင်ရောင်းတယ်ကိုယ်တိုင်ဆင်တယ်အမျက်သိမ့်မစားတော့ဘူးမျိုးမျိုးပေါ့နော်အဲ့လိုမျိုးတွေကြောင့်ဈေးတွေတက်တာကုန်တယ်ပြီးတော့ AliExpress လိုမျိုး online shop တွေကနေပဲရောင်းတယ်သူတို့မှာ retail shop တွေပါတယ်ရှိလို့မရှိဘူးဥပမာပေးရရင်ဗျာ Western brand ကျွန်တော်စပြီးတော့ IEM လောကတွေကိုရောက်လာတဲ့ Ultimate Ears IEM တွေလိုမျိုးဒေါ်လာရာထောင်ချီပေးရတဲ့ IEM တွေမှာသုံးထားတဲ့ noise balance amateur driver တွေကို Chinese brand ပေါ့နော်ဒီ Tin Audio ဆိုတဲ့ကောင်ကသူ့ရဲ့ဒေါ်လာ80တန် Tin Hi-Fi T3 လိုမျိုးမှာပါသုံးလာတာကိုတွေ့ရတယ်ဒါပေမဲ့ Chi-Fi brand တွေပေါ့နော်သူတို့ထုတ်တဲ့ model တွေကစုံလုံးတဲ့အတွက် hit or miss တော့ဖြစ်နိုင်တယ်ဗျ brand တစ်ခုကနာမည်ရှိတယ်ကောင်းတယ်ဆိုပေမဲ့ तू ကထွက်တဲ့ model တိုင်းကတော့ကောင်းချင်မှကောင်းလိမ့်မယ်ညနေ experimentation ပို့လို့ဖို့လိုလိမ့်မယ်တခုဝယ်တော့မယ်ဆိုလို့ရှိရင်တော့ headfight.org လိုမျိုး review forum တွေအရင်လိုက်ကြည့်ပေါ့နော်မြန်မာနိုင်ငံတွင်းမှာဆိုလို့ရှိရင်တော့ IEM မြန်မာဆိုတဲ့ group တစ်ခုရှိတယ်အဲ့ဒီမှာဝင်လေ့လာလို့ရတယ်ဆိုတော့ကျွန်တော်ရဲ့ဒီ Moondrop Starfield ကိုလည်းအဲ့ဒီ IEM မြန်မာ group ရဲ့ admin စီကနေပြီးတော့ပဲမှာပေးထားတာပါဆိုတော့ကျေးဇူးအများကြီးတင်ပါတယ်မြန်လာဖို့ပြီးတဲ့အတွက်ဈေးအရင်တက်တာနေရဆိုတော့ Chi-Fi IEM ဒီမှာကိုယ်တိုင် research မလုပ်ထားဘဲနဲ့ဒီ intellectual property ခိုးယူထားတဲ့ကိစ္စမျိုးတွေတော့မှရှိကောင်းရှိနိုင်ပါတယ်ပြီးတော့ Western brand IEM တွေကိုအတူလုပ်တဲ့ market တွေနဲ့လည်းဆက်နွယ်မှုရှိနေနိုင်ပါတယ်ဆိုလိုချင်တာ fake တွေလည်းရှိနိုင်တယ်ပေါ့ဗျာဒါပေမဲ့ဘာပဲပြောပါ price to performance ကောင်းဖို့ဆိုတာတရုတ်ကြီးကထုတ်ပေးမှပဲအဆင်ပြေမှာပါပဲဆိုတော့ကျွန်တော်ရဲ့ဒီ Chi-Fi IEM experience ကိုပထမဆုံးပေးခဲ့တဲ့ကောင်က ZS10 Pro ဆက်ကောင်ပါအဲ့ဒါကျွန်တော်ရဲ့ script writer ကိုမိုးကျော်ကဝယ်လိုက်တယ်ပေါ့နော်နားထောင်လိုက်ပြီးတော့ဟာ
တော့ကျန်းတာပဲဆိုပြီးတော့အဲ့ဒါကိုဆက်ပြီးတော့လေ့လာဖို့အတွက်ဖြစ်လာတယ်ကျွန်တော်ရဲ့ personal သုံးပထမဦးဆုံးကောင်ကတော့ Moondrop ရဲ့ Starfish ဆိုတဲ့ကောင်ဆိုတော့ကဲဒီလောက်လေကြောရှည်ပြီးပြီဆိုတော့ကျွန်တော်တို့ unit ကိုစပြောလို့ရပြီနဲ့တူပါတယ်အခုကျွန်တော်လက်ထဲမှာကင်နေတာကိုမြင်နေလို့ဒါကို TWS ဆိုမထင်စေချင်ပါဘူးမဟုတ်ပါဘူးသူကကျိုးနဲ့လာတာပါကျိုးကိုဖြုတ်ထားတာပါကျိုးကဒီလို modular ပေါ့နော်ကိုယ့်ဘာသာကိုဖြုတ်လဲလို့ရတယ်ဒီကျိုးမကြိုက်ရင်ကျိုးအသစ်ပြန်ပြောင်းတက်လို့ရတယ်ဒါ IEM နေရဲ့ကောင်းကျိုးတွေကတစ်ချက်ပေါ့ဘာကိစ္စအခုခေတ်ကြီးမှာ TWS တွေတောင်ဒီလောက်မိုက်နေတဲ့ခေတ်ကြီးထဲမှာဘာလို့ခင်းတော့ပြန်ဆွဲနေတာလဲဘာလို့ကျိုးတွေနဲ့အလုပ်တွေရှုပ်ခံနေတာလဲဆိုတော့မဟုတ်သေးဘူးဗျာမတူသေးဘူးသူက audio quality ကအများကြီးကိုကွာတယ်လုံးဝမိုးနဲ့မြေကိုကွာတယ်ဗျာအဲ့ဒါတွေကိုကျွန်တော်တက်ဗီဒီယိုမှာပြောပြမယ်ဒီနေ့ကတော့ဒီ Starfield ကိုကျွန်တော်ဘယ်လိုမြင်လဲအဲ့ဒါလေးပြောပြမယ်ပထမဆုံးသိတာကသူ့ရဲ့ build quality တော်တော်လေးကိုမိုက်တာ build quality ကကျွန်တော်ဒီကောင်းကိုမြန်မာငွေ3,900နဲ့ဝယ်ထားတာ3,900ဆိုတဲ့ဈေးနဲ့ပဲကျွန်တော် reference လုပ်ပြီးတော့ပြောပြမယ်ပေါ့နော်ဒီတက်ပို့ပြီးတော့တက်တာတဲ့ source ရှိကောင်းရှိနိုင်တယ်ပို့ပြီးတော့ဈေးကြီးတဲ့ source ရှိကောင်းရှိနိုင်တယ်အရင်တုန်းကကျွန်တော်တို့ခေတ်တုန်းကပေါ့နော်ပြောမယ်ဆိုရင်တော့2013 2014တုန်းကဒီလိုမျိုး build quality နဲ့ IEM တလုံးရဖို့ဆိုတာအနည်းဆုံးတော့3သိန်း4သိန်းကတော့3ကို3မှရမှာပါသူ့မှာ build quality က solid ဖြစ်တယ် material သုံးရတာလေးတွေကမိုက်တဲ့အပြင် design wise ကပါတော်တော်လေးကိုအသေးစိတ်ကြတယ်ပြောမယ်ဆိုသူ့ရဲ့ဒီ blue sparkle လေးတွေပေါ်မှာရွှေရောင်နဲ့သူ့ရဲ့ Starfield လို့ဒီ icon လေးတွေလုပ်ပြီးထားတာတို့ကတော်တော်လေးကိုအနုစိတ်တယ်တော်တော်လေးကိုအနုပညာလက်ရမြောက်တယ်ဗျာဒါပေမဲ့ကျွန်တော် review တွေမှာတွေးမိရတဲ့လောက်ကတော့ဒီကောင်တွေကဆေးရတော့ပြီးရင်တော့ကျွတ်တက်တယ်လို့တော့ပြောတယ်ဆိုတော့ဒီသူ့ရဲ့အလှအပအကြာကြီးတော့ခံမဲ့သဘောမှတော့မရှိဘူးဆိုတော့ unboxing experience ကတော့အခုဒီမှာမြင်ရတဲ့အတိုင်းပဲပေါ့နော်ဘူးကလည်းရှင်းရှင်းလင်းလင်းပဲအထဲမှာလည်းဘာမှရှုပ်ရှက်တွေဘာမှမပါဘူးလိုရတဲ့ပစ္စည်းလေးတွေထည့်ပေးထားတယ်ဥပမာအဖြစ်ဒီ carrying case လေးလိုမျိုး carrying case ကတော့ပြောမှဆို cheap ဖြစ်တယ်ဗျဒါပေမဲ့လည်းဒီဈေးမှာကတော့မပြောတတ်ဘူးတခြား chain file တွေကျွန်တော်မသုံးဘူးတဲ့အတွက်ဒါကဒီဈေးမှာကောင်းတာလားမကောင်းတာလားကျွန်တော်မဆုံးဖြတ်တတ်ဘူး chain file လောကနဲ့အရင်တနည်းကျွမ်းတူဝင်ရှိတဲ့သူတွေတော့ကတော့ကျွန်တော်ဒီနေ့ပြောလိုက်တဲ့စကားလုံးတွေကတချို့ဟာတွေကဟာတာတွေဖြစ်ကောင်းဖြစ်နေနိုင်တယ်ဒီကောင်ကလည်းဒီလောက်တော့မသိဘူးလားလို့ဖြစ်ကောင်းဖြစ်နေနိုင်တယ်ဟုတ်ပါတယ်ဒီလောက်တော့မသိပါဘူးဘာလို့ဆိုတော့ဒါကျွန်တော်ရဲ့ပထမဆုံး chain file ပေးပါပြီးတော့ဒီ case ထဲမှာ ear tips အပိုလေးတွေပါတယ်ကိုကြိုက်တဲ့ size ရွေးတက်ပေါ့နော်ဒီ packaging နဲ့ build quality တွေရဲ့မှာမကြိုက်ဆုံးတစ်ချက်ကိုပြောပါဆိုရင်တော့သူ့ရဲ့ကြိုးပဲဖြစ်လိမ့်မယ်ဗျသူ့ရဲ့ကြိုးကတော်တော်လေးတော့ flexible တော့ဖြစ်တယ် lightweight လေးတော့ဖြစ်တယ်ဒါပေမဲ့သူ့ရဲ့ဒီ not လောက်ထားတဲ့ပုံစံအရင် loose ဖြစ်တယ်လို့ခံစားရတယ်မပြောတတ်ဘူးကျွန်တော်ပဲဖြစ်တာလားတော့မပြောတတ်ဘူးပြီးတော့ဒီ white splitter နေရာကောင်အဲ့ကောင်ကလည်းအပေါ်တက်အောက်ဆင်းလို့လို့မရဘူးလုံးဝ fix ကြီးပဲပြီးတော့သူ့ရဲ့ connector 2 pin 0.75 connector ပေါ့နော်အဲ့ကောင်သိမကြိုက်ဘူးကျွန်တော်တို့ personally MMCS ကိုတော့ပို့သဘောကျတယ်ချိန်နေကြမလို့ပြသိရမလားပြီးတော့360 degree လည်းရတယ်အဲ့ဒါတွေကိုအသာထားလိုက်ပြီးတော့ sound quality ဘိုင်းကိုတွားမယ်ဆိုရင်တော့လုံးဝမထင်မှတ်ထားရလို့တဲ့ sound quality တွေကိုပေးနိုင်ပါတယ်3,900ဆိုတဲ့ဈေးမှာ IEM မဟုတ်ဘူးကြိုက်တဲ့ဟာနဲ့ရှင်ကျွန်တော်နားထောင်ဘူးသမျှ3,900တန်ငကြက်တွေအကုန်လုံးထက်တာပါတယ်အများကြီးယူတာပါဆိုတော့သူ့ရဲ့ sound signature ဘယ်လိုရှိလဲဆိုတော့သူ့ရဲ့ sound signature အရင်ကြီးနဲ့ energetic ဖြစ်တဲ့ဘက်ကိုလည်းမသွားဘူးအရင်ကြီး laid back ဖြစ်ပြီးတော့ one ဖြစ်နေတဲ့ basic ဖြစ်နေတဲ့ဘက်ကိုလည်းမသွားဘူးအဲ့နှစ်ခုကြားထဲမှာနေတယ်ဆိုလိုချင်တာ flat မဖြစ်ဘူး reference မဖြစ်ဘူး face shape မဖြစ်ဘူးဒါပေမဲ့သူ့ရဲ့ signature ပုံစံက mid ကိုမှနည်းနည်းအမြင့်ပိုင်း mid စီပေါ့နော် high mid ဆိုခေါ်မှာပေါ့အဲ့ကောင်ဒီမှာတော်တော်လေး prevail ဖြစ်တယ်တော်တော်လေး dominant ဖြစ်တယ်ဒါပေမဲ့ trouble မှာအရင်ကြီးမြင့်တဲ့ trouble တွေကိုဒီကောင်အရင်ကြီးစူးရှက်နိုင်တဲ့ trouble တွေကိုမထုတ်ပေးဘူးတော်တော်လေးကို smooth တော့လုပ်ပေးထားတယ်ဆိုတော့ဒီကောင်နဲ့အကြာကြီးနားထောင်လို့ရှိရင်တော်တော်လေးမိုက်တယ်ကျွန်တော်ရဲ့ဒီ reference track ထဲကတစ်ခုဖြစ်တဲ့ဒီ Linkin Park ရဲ့ Meteora album နဲ့တခြင်းနေပေါ့နော်သူတို့ရဲ့ guitar distortion တွေဆိုတော်တော်လေးကို trouble ကျန်းတဲ့အထဲမှာပါတယ်အဲ့ကောင်တွေမှာတော့မှပဲဒီကောင်နဲ့နားထောင်လို့ရှိရင်တော်တော်လေးကို smooth ဖြစ်တယ်တော်တော်လေးကို pleasant ဖြစ်တယ်ဆိုတော့ဒီကောင်ရဲ့ sound signature ကိုကျွန်တော်ကိုစာကြောင်းတစ်ကြောင်းနဲ့မြင်တောင်ပြပါဆိုလို့ရှိရင်တော့တော်တော်လေးကိုအနှစ်ကျတဲ့ wine တစ်ခွက်လိုပဲသိရမလားမပြင်းဘူးလားမဟုတ်ဘူးပြင်းတော့ပြင်းတယ်ဒါပေမဲ့ရင်လေးပေါ့ mix တွေမှာလည်းထုံးနီးလည်းကောင်းပဲသူ့ရဲ့ mix တွေကတော်တော်လေး crisp ဖြစ်တယ်ကျွန်တော်အနေနဲ့မှာတော့ detail ကောင်းတယ် texture ကောင်းတယ်လို့မြင်တယ် bass မှာလည်းသူ့ရဲ့ basic characteristic တွေကမိုက်တယ်ဒီ bass တွေ mix တွေ treble တွေ separation တွေကလည်းကောင်းတယ် instrument separation တွေလည်းကောင်းတယ် sound stage တွေလည်းကောင်းတယ်ဒါပေမဲ့base quantity ကိုတချို့ကတော့နည်းကောင်းနည်းတယ်လို့ခံစားနိုင်တယ်ဥပမာအဖြစ်ကျွန်တော်တို့
see you again တို့ပါတော့အဲ့ track တွေမှာဆိုလို့ရှိရင် bass ကရှိတဲ့လောက်မရှိဘူးလို့ခံစားမိတယ် low end အထိကတော့ bass ကဆင်းတယ်ဒါပေမဲ့ quantity ကတော့တိတ်မများဘူးကျွန်တော်လိုမျိုး bass level မဟုတ်တဲ့သူတယောက်အနေနဲ့ကတော့သူ့ရဲ့ sound signature တော်တော်လေးကိုသဘောကျစရာဖြစ်နေတယ်ဆိုတော့ဒီနေရာမှာ IEM တစ်လုံးဒီ Nejet တစ်လုံးကဘလောက်အတန်ဘလို့တွေကောင်းတယ်လို့ဖော်ပြတဲ့နေရာမှာလေတယောက်နဲ့တယောက်နဲ့ကတော့နည်းနည်းကွာဟမှုရှိနိုင်တယ်ဘာဖြစ်လို့လဲဆိုတော့ဒါတွေကစာရွက်ပေါ်မှာချရေးပြလို့ရတဲ့အရာတွေမဟုတ်ဘူးမဟုတ်ဘူးကွာတကယ်တမ်းကတော့ရတယ် frequency gap ရှိတယ်ပေါ့နော်ဆိုတော့သူ့ရဲ့ frequency gap ကတော့ဒီမှာကြည့်ပါဒါပေမဲ့ကျွန်တော်ဆိုလိုချင်တာကကိုယ်နားကနေတကယ်ကြားရတဲ့ဒါကို describe လုပ်ပြတဲ့အချိန်မှာတယောက်နဲ့တယောက်အကြိုက်ချင်းလည်းမတူအမြင်ချင်းလည်းမတူအကြားချင်းလည်းမတူတဲ့အတွက်တယောက်နဲ့တယောက်ကတော့ဒါကွာခြားမှုရှိမှာပဲဆိုတော့ကျွန်တော်အရင်တုန်းကနားထောင်ခဲ့ဘူးတဲ့ reference IEM အနေနဲ့ရင်းနှီးတဲ့သူဆိုလို့ရှိရင်တော့ကျွန်တော်ပြောတာကိုပို့ပြီးတော့သဘောပေါက်ဖို့လွယ်လိမ့်မယ်ဆိုတော့ကျွန်တော်အရင်တုန်းကနားထောင်ခဲ့ဘူးတဲ့ဟာ Ultimate ES ရဲ့ 555 ရှိမယ် Shure ရဲ့ SE846 ရှိမယ်535ရှိမယ်215ရှိမယ်ပြီးတော့ Mi Audio M6 Pro ရှိမယ် one more triple driver ရှိမယ်ဆိုတော့အဲ့ဒါတွေနဲ့နှိုင်းယှဉ်ပြီးတော့ပြောထားတာပါကျွန်တော်အခုပြောတဲ့ဟာတွေက Chi-Fi တစ်ခုသာမဟုတ်ခဲ့ဘူးဆိုလို့ရှိရင်ဒီကောင်းရဲ့ value composition ကကျွန်တော်ထင်တယ်ဒေါ်လာ300နဲ့900ကြားတဲ့လောက်ကိုရှိတယ်။အော်ပြီးတော့ကျွန်တော်ဒါကိုနားထောင်ခဲ့တဲ့ source ကျွန်တော်အခုမှ audiophile လောကတွေကိုပြန်ဝင်ဖို့ beauty ဖြစ်နေတဲ့သူဖြစ်တဲ့အတွက်ဒီနေရာမှာအရင်ခစ်တဲ့ depth တွေနဲ့တော့စမ်းလာတာမဟုတ်ဘူးကျွန်တော် Fio ရဲ့ X3 second channel လေးနဲ့ပဲစမ်းလာတာဆိုတော့ဒီကောင်ရဲ့ impedance ပေါ့နော် resistance က32 ohm ရှိတယ်ဆိုလိုချင်တာကဒီကောင်က hard to drive IEM တခုတော့မဟုတ်ဘူးဒီကောင်ကိုအတန်ကောင်းကောင်းမွန်မွန်ထွက်ဖို့အတွက်ဒီကောင်ကို shine ဖြစ်ဖို့အတွက်အရင်ကြီး powerful ဖြစ်တဲ့ amp တွေတော့မလိုဘူးဒါပေမဲ့ဖုန်းနဲ့နားထောင်တာတို့ laptop နဲ့နားထောင်တာတို့ထက်စာလို့ရှိရင်တော့ depth နဲ့နားထောင်တာအများကြီးကိုပို့ပြီးတော့ open up ဖြစ်သွားစေတယ်ဆိုလိုချင်တာကဗျာတချို့ IEM တွေရှိတယ်ဗျာဥပမာ9 ohm ပဲရှိတယ်လို့10 ohm ပဲရှိတယ်လို့အဲ့လိုမျိုးလောက်တော့ဟို device မရွေးတဲ့ကောင်မျိုးတော့မဟုတ်ဘူး depth ကောင်းကောင်း amp ကောင်းကောင်းနဲ့နားထောင်မယ်ဆိုလို့ရှိရင်တော့သူ့ရဲ့ potential ကပို့ပြီးတော့တည်တာမြင်သာလာစေလိမ့်မယ်အော်ပြီးတော့ဒီ KZ ရဲ့ ZS10 Pro နဲ့ကျွန်တော်စမ်းပြီးတော့ရှင်ပြီးတော့ side by side နားထောင်ကြည့်တယ်ပေါ့နော်ဒီကောင်က delay တွေအများကြီးပိုမိုက်တယ် treble တွေမှာအများကြီးပိုမိုက်တယ်base မှာတော့ KZ ကနည်းနည်းပို့ပြီးတော့ quantity များတယ်ဒါပေမဲ့ base quality ကိုတော့ကျွန်တော် still ဒီကောင်ကိုပိုကြိုက်တော့မယ်ပြီးတော့ fit and finish အများကြီးတိတိကျကျကွာသွားတယ်ဒါပေမဲ့ဟိုကောင်ရဲ့ဈေးကကျတော့ 9600 ဝန်းကျင်နဲ့ဒီကောင် 3,900 နဲ့ဆိုတော့3သိန်းပို့ပေးရတာတန်လားအဲ့ဒီမိကုန်းကကျတော့ကျွန်တော်တို့နေကတော့မတူပါဘူး KZ ပိုင်းရှင်ကိုမွေးကြအောင်တော့မတန်ဘူးကိုသာဆိုရင်တော့3သိန်းကျော်ပို့ပြီးတော့ပေးမဝယ်ဘူးလို့ပြောတယ်ကျွန်တော်အနေနဲ့ကတော့ anytime every day ဒီကောင်3သိန်းပို့တန်တယ်လို့မြင်တယ်ဆိုတော့ဒီဗီဒီယိုကြည့်နေတဲ့သူတွေတဲက audio file တွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်အခုပြောရတဲ့အချက်တွေကသဘောတူတဲ့အချက်လက်ခံတဲ့အချက်တွေရှိသလိုသဘောမတူတဲ့အချက်လက်မခံတဲ့အချက်ညင်ညခုံကြလုပ်ချင်တဲ့သူတွေလည်းရှိလိမ့်မယ်လို့ထင်တယ်ဆိုတော့အောက်က comment ထဲမှာမေးခွန်းလေးတွေလည်းမေးလို့ရတယ်တယောက်နဲ့တယောက်နဲ့အပြန်အလှန်လည်းဆွေးနွေးသွားလို့ရပါတယ်ဆိုတော့ဒီလိုမျိုး Chi-Fi နယ်ချက်တွေကိုစိတ်ဝင်စားလားနောက်ထပ် review လုပ်ပေးမယ်ဆိုလို့ရှိရင်ရောဘယ်ဟာကိုထပ် review လုပ်ပေးသေးခြင်းလဲ comment ထဲမှာလည်းဝင်ရောက်တောင်းဆိုသွားလို့ရပါတယ်အော်ပြီးတော့ဒီကောင်လည်း first impression ပဲရှိသေးတာเนาะ review နောက်တော့မှတက်တက်ထပ်လာမယ် okay နောက်နေ့မှတွေ့တော့ပေါ့